Hello အားလုံးပဲမင်္ဂလာပါဒီတစ်ပတ်ပေးရမှာတော့ Edinburgh ကမောင်လေးနဲ့ညီမလေးကိုဆိုင်နဲ့ရတနာတို့ရဲ့အိမ်သက်အထိမ်းအမှတ်နဲ့လုပ်တဲ့ Summer Barbecue Party ကိုတွားရောက်ဖြစ်ခဲ့ပါတယ်ဒီအိမ်ရှင်ညီမလေးရတနာကလည်းအရန်ကိုဟင်းချက်ကောင်းဆိုပြီးတင်ရထားတယ်ပေါ့နော်ရောက်သွားတော့အမစားစရာကင်စရာတွေကတော့အစုံပဲ ready made မဟုတ်ဘူးเนาะသူကိုယ်တိုင်လုပ်ထားတာဒါကတော့ main chef ရတနာပဲဖြစ်ပါတယ်ဒါကတော့ dessert cheesecake ကိုကိုယ်တိုင်ဖုံးမဲ့မုံစရာပဲဖြစ်ပါတယ် barbecue ပဲမဟုတ်ဘူးမာလာထမ်းမှာပါအောင်ပါတဲ့ပြောစရာကြီးမာလာထန်းကအနှစ်ထုတ်ဆိုပေမဲ့ပိုပြီးစားကောင်းအောင်ရတနာက modify လုပ်လိုက်ပါတယ်စားစရာတွေအားလုံးရပြီဆိုတော့ channel မှာအားလုံးနေရာချပြင်ဆင်လိုက်ပါတယ်ဒါကတော့အကင်ကင်မိုးအတွက်မီးစရာများအဖွဲဖြစ်ပါတယ်ကြောက်ခစ်လူသားတွေတဖွဲမီးကိုစမွေးနေကြပါပြီအခုလိုလူကြီးတွေမီးမွေးနေစင်မှာပဲအနောက်မှာတော့ကလေးတွေကတော့ပြေးလွှားဆော့ကစားနှိုက်စားနေကြပါပြီမီးရပြီဆိုတော့အကင်တွေကိုစပြီးกินပါမယ်กินရင်စားရင်စားလိုက်နောက်လိုက်နဲ့အရန်ကိုပြောစရာကောင်းတဲ့ Summer Barbecue Party လေးစတင်ခဲ့ပါပြီဒီကလေးတွေကကျမတို့ဒီပွဲကိုလာဖို့ဖိတ်တဲ့အခါမှာကျမကအရန်ပင်ပန်းလို့ဆိုပြီးစစချင်းမှညင်းခဲ့ပါတယ်အဲ့မှာညီမလေးတယောက်ကထုံးစံအတိုင်းမလုံးတွေပေးပြီးမြူဆွဲတာပေါ့နော်ဒီမှာအမကြီးလာခဲ့စားစရာတွေလည်းအများကြီးစားရမှာဒီမှာရှိနေတဲ့တငယ်ချင်းအဖွဲ့တွေကိုလည်းတခါတည်းတစုတစည်းတည်းတွေ့ရမှာသူတို့တွေကအရန်ကိုရည်ရတယ်ခင်ဖို့ကောင်းတယ်အဲ့လိုနဲ့နှခါခေါ်စရာမလိုဘူး sweet ဖုတ်ဆိုရောက်သွားတော့တာရောက်သွားတော့သွားလိုက်တာအရမ်းမှန်သွားတယ်ပေါ့နော် Edinburgh မှာရောက်နေကြတဲ့မြန်မာ society မြန်မာလူငယ်လေးတွေနဲ့တွေ့ဆုံခင်မင်ခွင့်ရခဲ့တယ်သူတို့တွေတယောက်နဲ့တယောက်အချင်းချင်းစောက်ရှောက်ခင်ခင်မင်မင်စီစီလုံးလုံးရှိနေတာတွေ့ရတော့ကြည်နူးရပါတယ်ကျမနေတဲ့တောင်ပေါ်မှာတော့ဒီလိုမျိုးမြန်မာ society မရှိပါဘူးဆိုတော့ကရောက်တော့စကားတွေပြော experience sharing တွေလုပ်စားကြတောက်ကြနဲ့စကားတွေအများကြီးပြောလိုက်ရတော့ positive energy တွေအများကြီးရခဲ့ပါတယ်လာပါဒါပဲလာနေအတင်းမတော်လာလဲပါလို့တို့တွေဗီဒီယိုရိုက်နေမှန်းသိလို့ရှက်သွားတာနောက်ချိန်ကျရင်ဒါတွေအားလုံးကအမတ်တရားအဖြစ်ကြံခဲ့မှာပါဗီဒီယိုလာလဲဖို့အတွက်ဖိတ်ခေါ်တဲ့ကလေးတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ခမတရုံရုံပဲသူကလည်းကဲစားပြီးပြီဆိုတော့မြက်ခင်းပြင်ပေါ်မှာထိုင်ပြီးလက်ဆောင်တွေ unboxing လုပ်တဲ့အစီအစဉ်ပဲဖြစ်ပါတယ်ပြီးရင်ဒီနေ့အတွက်ရတနာတဲ့ကိုဆိုင်အတွက် memory card လေးမှာစာလေးတွေရေးထားပေးတာကိုဖတ်နေကြတာ UK ရဲ့နွေရာသီဆိုပေမဲ့လည်းရာသီဥတုကတော့အေးလာတော့အခုလိုပဲစောင်ပတ်ပြီးတော့မှနေရတယ်ပြီးတော့အချိုပွဲအတွက်တစ်နှစ်ကျော်ကျော်လောက်မစားခဲ့ရတဲ့ဒူရင်ဒီလည်းစားခဲ့ရသေးတယ်လာရကြုံနှပ်ပြီးအချိုပွဲ cheesecake ကလေးတွေကလည်းကောင်းမကောင်းတကယ်ကို fun day ဖြစ်ခဲ့ပါတယ်ကဲပါတီလေးပြီးတော့ Edinburgh မှာတဲမဲ့တငယ်ချင်းအိမ်ကိုကလေးတတိုက်နဲ့အတူတူပြန်လာခဲ့ပါပြီအားလုံးကိုကျေးဇူးအများကြီးတင်ပါတယ်တတ